တတိထားရမယ့်မြေမြုပ်မိုင်းအမျိုးအစားတွေကဘာတွေလဲပောက်ကွဲရင်လူဒါမှမဟုတ်တရိတ်ဆန်တွေကိုဒဏ်ရာပြင်းပြင်းထန်ထန်ရစေနိုင်အသက်သေစေနိုင်တဲ့မြေမြုပ်မိုင်းတွေထဲမှာလူသက်မြေမြုပ်မိုင်းတွေနဲ့ရင်ဖြတ်မိုင်းတွေပါဝင်ပါတယ်လူသက်မြေမြုပ်မိုင်းတွေဖြစ်တဲ့ရုပ်ချီးပောက်ကွဲမိုင်းနဲ့အစာထွက်လူသက်မိုင်းပောက်ကွဲမိုင်းတွေကြောင့်ထိခိုက်ခံစားခဲ့ရတဲ့ဖြစ်စဉ်တွေနဲ့အများကြီးရှိပါတယ်ရင်ဖြတ်မိုင်းကတော့ရင်တွေကိုဖျက်ဆီးဖို့အတွက်ရည်ရွယ်ပါတယ်။လူသက်မြေမြုပ်မိုင်းတွေထက်အရွယ်အစားပိုကြီးပြီးပောက်ကွယ်အားလည်းပိုမိုပြင်းထန်လေးရှိပါတယ်မင်္ဂလာပါခင်ဗျာတရင်တားဤတရင်စီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီစီစဉ်ကိုဒေါ်ဝှက်ဖွဲ့သားတွေကစီစဉ်တင်ဆက်ထားတာပါဒီကနေ့တင်ဆက်ပေးမဲ့တရင်တွေကတော့ဒေါ်ဝဲအရှိတော်ဒေတာကိုစစ်ကောင်စီတပ်ကပထမဆုံးကြိမ်လေးချောင်းနဲ့တက်ခိုက်ခဲ့တဲ့အကြောင်းတဲချောင်းမြို့နယ်မင်းတပ်ရွာဘက်မှာစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်နေလို့ဒေသခံတွေထွက်ပြေးနေရတာရေပြည်မြို့နယ်ကံပေါက်ဒေတာဘက်မှာတော့စစ်ကောင်စီတပ်ကပေါ်တာဆွဲမကိုစစ်မပူဖို့လက်ကမ်းစောင့်ဆောင်တွေဖြန့်နေတဲ့အခြေအနေမော်ဘီနယ်ချောင်းဆုံမြို့နယ်မှာနေအေး30ကျော်မီးလောင်ပျက်စီးခဲ့တဲ့အကြောင်းထိုင်းနိုင်ငံကိုတရားမဝင်ဝင်ရောက်သူတွေရနောင်းမြို့မှာဆက်တိုက်အဖမ်းခံနေရတာဘန်ကောက်မြို့အနီးမှာပြုလုပ်တဲ့တော်လန်ရေးရမုံငွေပွဲကိုထိုင်းရတပ်ဖွဲ့ကတားဆီးခဲ့တဲ့အခြေအနေစတဲ့သတင်းတွေပဲဖြစ်ပါတယ်ဒဝဲရှိတော်ဒေသကိုစစ်ကောင်စီတပ်ကပထမဆုံးကြေလေးချောင်းနဲ့တက်ခိုက်ခဲ့ပါတယ်တဝဲအရှိတော်ဒေတာကဝါကုန်းနဲ့ကြောင်မက်တောင်ရွာကြားကိုစစ်ကောင်စီတပ်ကလေကြောင်းကနေဗိုလ်ကျဲတက်ခဲခဲ့ပါတယ်ဒီကနေ့မွန်လွဲဘက်မှာရဟန်းရင်ကိုတုံးပြပြီးတက်ခဲခဲ့တာပါအသိစိတ်အခြေအနေကိုတော့စုံစမ်းမေးမြန်းနေဆဲဖြစ်ပါတယ်အရှိတော်ဒေတာကိုဘုံကျဲပြီးပြန်လာတယ်လို့ယူဆရတဲ့ရဟန်းရင်တစည်းကိုဒွေမြို့ပေါ်ပြန်ဝဲနေတာကိုမြို့ခံတွေကမြင်တွေ့ခဲ့ကြပါတယ်အရှိတော်ဒေတာမှာဘုံကျဲပြီးတဲ့အချိန်နဲ့မင်းနဲ့ပိုက်လောက်ပဲချပြီးအဲ့ဒီရဟန်းရင်ဟာမြို့ပေါ်ပြန်တန်းနေတာဖြစ်တယ်လို့ဆိုပါတယ်တဝဲရှိတော်ဒေသကိုဖျက်တမ်းမဲ့စစ်ကောင်စီရင်နံတစ်ခုကိုပြည်သူ့ကာကွယ်ရေးတပ်တွေကပိတ်ဆို့တိုက်ခိုက်နေလို့ခီးဆက်မရဖြစ်နေတဲ့အချိန်အခုလိုလေကြောင်းတိုက်ခိုက်မှုဖြစ်ပွားလာတာပါ။တဲချောင်းမြို့နယ်မင်းတပ်ရွာဘက်မှာစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်နေလို့ဒေသခံတွေထွက်ပြေးနေကြရပါတယ်။တဲချောင်းမြို့နယ်ဝင်းဝနယ်မြေရဲစခန်းမှာရှိတဲ့စစ်ကောင်စီတပ်ဟာဝင်းဝရွာနီးကိုမနေ့ညနေကတည်းကလက်နက်ကြီးနဲ့ပစ်ခတ်နေတာပါ။အကျိ40တဲမနဲ့ပစ်ခတ်နေတာကြောင့်အနီးဝန်းကျင်မှာရှိတဲ့ရွာတွေကဒေသခံတွေမနေရကြတော့ပဲထွက်ပြေးနေကြရတာပါလက်တလောရထားတဲ့သတင်းတွေအရလက်နေကြီးပစ်ခတ်လို့လူနဲ့နေအိမ်အဆောက်အဦတွေရဲ့ထိခိုက်မှုကိုတော့မကြားရသေးပါဘူးရေပြူမြို့နယ်ကံပေါက်ဒေသဖက်မှာတော့စစ်ကောင်စီတပ်ကပေါ်တာဆွဲမကိုစစ်မှုပူဖို့လက်ကမ်းစစ်ဆောင်တွေဖြန့်နေပါတယ်စစ်မှုထမ်းဥပဒေကိုမစိုးရိမ်ကြဖို့ရေးသားထားတဲ့လက်ကမ်းစာဆောင်တွေကိုစစ်ကောင်စီတပ်ကကံပေါက်ဈေးထဲမှာလိုက်လံဖြန့်ဝေနေတာပါဖေဖော်ဝါရီလ19ရက်နေ့20ရက်တွေမှာအဲ့ဒီစာရွက်တွေလိုက်ဖြန့်နေတာလို့ဆိုပါတယ်ကံပေါက်တိုက်နယ်ထဲကဒေသခံလူငယ်တွေကတော့စစ်မှုထမ်းဥပဒေပြဋ္ဌာန်းပြီးနောက်ပိုင်းထိုင်းနိုင်ငံကိုထွက်ခွာသူတိတိတတ်တာမြစ်တက်နေပါတယ်တစ်ဖက်မှာတော့စစ်ကောင်စီတပ်ဟာရေးတဝဲကားလမ်းကနေကံပေါက်ဒေသဖက်ကိုဝင်တဲ့လမ်းပိုက်မှာစစ်ဆေးတင်းကျထားပါတယ်မော်ဘီနယ်ချောင်းဆုံမြို့နယ်မှာနေအိမ်30ကျော်မီးလောင်ပျက်စီးခဲ့ပါတယ်။ချောင်းဆုံမြို့နယ်မူတွန်းကျေးရွာမှာဖေဖော်ဝါရီလ20ရက်မွန်လိုင်းပိုင်းမှာမီးလောင်ကျန်းခဲ့တာပါ။ဆိုလာပြတ်နဲ့ဘက်တရီအားသွင်းရာကနေအပူလွန်ခဲ့ပြီးမီးလောင်တာဖြစ်တယ်လို့ဆိုပါတယ်။မီးလောင်မှုကိုမိသားတပ်ဖွဲ့တွေလူမှုကူညီရေးအဖွဲ့တွေပူးပေါင်းညှိတာခဲ့လို့ညနေ3နာရီကျော်အချိန်မှာမီးငြိမ်းခဲ့ပါတယ်။ဒါပေမဲ့နေအိမ်16ဆောင်ကတော့ပျက်စီးသွားခဲ့ပါတယ်။ထိုင်းနိုင်ငံကိုတရားမဝင်သွားရောက်ခဲ့သူတွေရနောင်းမြို့မှာဆက်တိုက်အဖမ်းခံနေရပါတယ်။ဖေဖော်ဝါရီလ20ရက်ညတည်းကိုရနောင်းမြို့မှာမြန်မာနိုင်ငံသား19ဦးအဖမ်းခံရတာလို့ထိုင်းသတင်းတွေမှာဖော်ပြထားပါတယ်။စစ်ကောင်စီတပ်ရဲ့စစ်မှုထမ်းဥပဒေကြေကြောင့်ထိုင်းဖက်ထွက်ပြေးလာသူတွေကိုနေဆက်မှာတင်းတင်းကြပ်ကြပ်ဆစ်ဆီးနေပါတယ်။ဖေဖော်ဝါရီလ20ရက်ကကော့တောင်းမြို့ကနေရနောင်းမြို့ကိုတရားမဝင်ဝင်ရောက်လာသူမြန်မာနိုင်ငံသား19ဦးနဲ့ထိုင်းနိုင်ငံသားကာသမာ2ဦးကိုတော့ရဲစခန်းကိုပို့ထားလိုက်ပြီလို့ဆိုပါတယ်။စစ်မှုထမ်းဥပဒေပြဋ္ဌာန်းပြီးနောက်ပိုင်းထိုင်းနိုင်ငံထဲကိုတရားမဝင်ဝင်ရောက်လာတဲ့ဖမ်းဆီးခံရသူ200ကျော်ထိရှိနေပြီလို့ထိုင်းသတင်းတွေမှာဖော်ပြထားပါတယ်။ဘန်ကောက်မြို့နီးမှာပြုလုပ်တဲ့တော်လှန်ရေးရန်ပုံငွေပွဲကိုထိုင်းရတပ်ဖွဲ့ကတားဆီးခဲ့ပါတယ်။
အာဏာပြန်ယူအောင်လန်းထူးလို့နာမည်ပေးထားတဲ့တော်လှန်ရေးရန်ပုံငွေရှာဝဲကိုခွင့်ပြုချက်မတောင်းဘဲကျင်းပတယ်ဆိုပြီးရတဖွဲ့ကတားဆီးခဲ့တာပါ။အဲ့ဒီရန်ပုံငွေဘွဲကို February 17ရက်ညနေပိုင်းမှာကျင်းပခဲ့တာဖြစ်ပါတယ်။ဟောင်ကောင်ကောင်ဟာတာလူရှင်တော်ဘွဲကလာရောက်ဖြုတ်ပြမဲ့အစီအစဉ်လည်းပြတ်သွားခဲ့ပါတယ်။အခုလိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။မြန်မာနိုင်ငံသားများကဘေးအပေါင်းကနေအမြန်ဆုံးလွတ်မြောက်နိုင်ပါစေလို့ The Watch Wine Dot သားတွေကဆုမွန်ကောင်းတောင်းအပ်ပါတယ်ခင်ဗျာ။